ပြောလိုက်ဆိုင်ကိုကြည့်ရှုနေတော့ပြည်တွင်ပြည်ပမှယဟန်ရှင်လူပြည်သူအားလုံးကြားမှချမ်းသာလူရဆန္ဒပြည့်ကံကောင်းကြပါစေ။ယခုဇူလိုင်လ28ရက်ကနေဩဂတ်လ2ရက်အဲကြားတဲ့ကိုရောက်ရှိလာတယ်။မြန်မာလူဆိုရင်တော့ဒါပထမဝါဆိုလလာပြည့်ကျော်ကာလပေါ့နော်။ဒီဩဂုလ2ရက်ကဒုတိယဝါဆိုလပြည့်ဝါဝင်တော့မှာပေါ့။အဲလူကာလမှာကျူစည်းကျူနေနေကောင်းကင်နက်ခတ်ကျူအပြောင်းလဲနေပတ်သက်ပြီးဆက်နေရသည်ဘွားစီကံတရားအဆူအကောင်းရှောင်ရဆောင်ရအတွက်ပြောပြမှာဖြစ်ပါတယ်ကံရသည်ဘွားစီကံတရားပြောပါကံရသည်ဘွားစီဟာဩဂုလ24စက်တင်ဘာ22ကြားမှာမွေးဖွားသူတွေဖြစ်ပါတယ်ဒီရသည်ဘွားစီဟာယခုကာလမှာကာလကြာကျူစားရရှိလောက်ကင်နေတဲ့ဟာတွေတန်တန်လေးပင်မလာတာအလုပ်တွေများတယ်တွာလာမှုတွေများတယ်ဝရိယပညာတွေများတယ်ကို့အတွက်ကောသူများအတွက်ကောပြည်သူအတွက်ကောအများအတွက်ကောလုံရဲကင်တဲ့ခြေကုံလက်ပန်းကျလာတဲ့အချိန်လို့ခေါ်တာပေါ့ပြောမယ်ဆိုရင်ဘောကန်တာဘောလုံးမွဲပြီးကန်နေခြေကုံလက်ပန်းကျတယ်လို့ပဲအခက်ခဲတွေတချို့ဝင်လာပြီးမိမိကိုယ်တိုင်လည်းကျမကြီးဆိုင်ရသည်ကြလာပြီစီးပွားရေးရောင်းဝယ်မှုတွေကောင်းရတာနဲ့ဆက်မလုပ်နိုင်တော့ဘူးရောင်းရခက်ဝယ်ရခက်တွေဖြစ်လာပြီစားတော့ကုန်တွေလက်ထက်မှာအကုန်များပြီရောင်းဝယ်ဖောက်ကားကောင်းရတာနဲ့ဆက်လက်ပြီးမရောင်းနိုင်တော့ဘူးဝန်သားတွေမှလည်းအဲ့လိုပဲပင်စင်ယူနေတာတို့အနာယူနေတာတို့ခွင့်ယူနေတာတို့ဖြစ်လာပြီအများရဲ့ချီးမြှောက်အတိမတ်ပြုခံရတာရှိတယ်ရာဇူတူလာတာတူမယ်မရမနာတဲ့ဒလဇတ်တာဝန်တွေများတဲ့ကာလပဲအတာကိုမနိုင်မနှင်းဖြစ်ပြီးမိမိကိုယ်တိုင်မတော်တဆဖြစ်စဉ်လေးတွေဖြစ်လာတယ်ဒါကြောင့်ဆေးရင်အငွေကြီးနဲ့တက်ဆိုင်တာတွေမနိုင်ရင်ရက်လိုက်ပါရက်လို့မရရင်အကူအညီတောင်းလိုက်ပါစွန့်မလုပ်ပါနဲ့အမားတွေလာပါတော့မယ်ပြောချင်တာကတော့ပင်မနွမ်းနေပြီမကြခင်ရက်ဆိုင်တော့မယ်အညာရောက်တော့မယ်အဲ့တော့ပင်မနွားနေခြင်းကလည်းလွတ်အောင်အညာလည်းမရောက်အောင်ရှေ့ကူလာမဲ့အနာကတ်ကောင်းအခုကတည်းစာပြင်လို့ရပါနံပါတ်1ပြင်ရမှာတနေ့ကိုတနာရီနှစ်နာရီလောက်အနာယူလိုက်ပါနံပါတ်2အေရဖရားမှာပဲပန်းရီချာချီပြီးဆွနေကတ်ပြီးညိန်သက်စွာတရားထိုင်ပြီးပါတရားမှတ်ပြီးပါနံပါတ်3အိမ်ထဲမှာရှိတဲ့ဥကွဲပကံကွဲမှန်ကွဲပြီးဘူးပြက်အားလာကြီးဆွန့်ပြက်တယ်လို့မလူလာအပ်တဲ့အထာအသူတွေနေရာနဲ့ပြောင်းပေးပါအဓိကမိကန်တက်တာနေရာပြောင်းပေးပါပြောင်းလို့ခက်ခဲတယ်ဆိုရင်ရေမွေးပတ်ပါမိမိအိမ်မှာအတက်ဆင်းတွေကျိုးနေတာတွေပြင်လိုက်ပါရွှေရောင်နီလာရောင်အနက်ရောင်နဲ့ရောထူးရောင်တွေဝေးရမယ့်အချိန်ဖြစ်တယ်ငါတို့ညာခွန်ပတ်လည်းထီထိုးရင်ပေါက်နိုင်မှုအလားလာများပါတယ်အကျိုးပေးကဏ္ဍဖြစ်ပါတယ်တုကတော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 ်နဲ့ပရိသေဘနေ့တိုင်းစိတ်ပေးပါငွေကြီးတွေများများလူကျင်တဲ့ဆိုရင်တော့တီလာရှင်ဆရာလေးများတန်ခါတော်အရှင်သူများပေါင်းတန်းစီကြွတဲ့နေရာမှာစွန့်စားသိဝိတုငွေလောင်းလူပေးပါအဲဆိုရင်တော့ငွေကြီးတွေများများဝင်လာတာတွေ့ရပါတယ်ဖြိုးလိုက်တိုင်ကိုကြည့်ရှုနေတော့ပြည်တွင်းပြည်ပမှာရဟန်းရှင်လူအားလုံးတာယာချမ်းမြေ့ကံကောင်းညာကောင်းပြည့်စုံကြပါစေ။